နောက်တစ်ခုဝိပဿနာဉာဏ်7ပါအဲ့ဒီအနုပဿနာဉာဏ်3ပါးဒီဝိပဿနာဉာဏ်3ပါးပဲအတဲချက်လိုက်လို့ရှိရင်ဘယ်နှပါးဖြစ်သွားမလဲ10ပါးကဲဖတ်လိုက်ကြစို့အားနားလည်ပြီနော်ဝိပဿနာဉာဏ်အကျဉ်းဘယ်နှပါး၃ပါးအတဲချက်ရင်10ပါးဒါပါပဲဒါမှမခက်ဘူးကဲဝိပဿနာဉာဏ်10ပါးဝိပဿနာဉာဏ်10ပါးသည်စားလုပ်ထားပါဒီနေရာအများကြီးမေးတယ်ကျမတို့ဗတိကစာရွက်မှာဆို89 90 93 2006နော်မိနစ်ကလည်းမေးသွားပြီအဲ့တော့အခုကျမတို့ကအဲ့ဒါမှာအဘိဓမ္မာလေးကိုအရင်ဆုံးထွင်ရအောင်ဝိပဿနာဉာဏ်စဉ်10ပါးပါရီလေသမတနာဉာဏ်ဥရိယဘယဉာဏ်ကဲကျမတို့ကအတိအပယ်ဖတ်ရတော့မယ်အဲ့ဒီဉာဏ်စဉ်10ပါးကြက်ရမယ်နော်အပြီးဓမ္မတော့ကတော့အဲ့လောက်နာမည်လေးရရင်ရပြီတိကမှာတော့မရတော့ဘူးသိစိတ်ဖတ်ရမယ်ကဲပုစောကြည့်အောင်ခန္ဓာ5ပါးသင်္ခါရတရားတို့ကိုလိုင်းတားလိုက်ကြရအောင်အနိစ္စဒုက္ခအနတ္တဟုအပေါင်းအားဖြင့်သုံးသက်သည့်အစွမ်းဖြင့်ဖြစ်သောဉာဏ်ကျွန်တော်တို့ဒီဓမ္မတော်ကတော့အနိစ္စဒုက္ခအနတ္တလို့ရှုတဲ့ဉာဏ်သည်သမတနာဉာဏ်အခုစကားလုံးလေးတစ်ခုတိုးလာတာအပေါင်းအားဖြင့်သုံးသက်သည့်အစွမ်းဖြင့်ဖြစ်သောဉာဏ်သည်ပါလေသမတနာဉာဏ်ဘာကြောင့်ဒီစကားလုံးတိုးလာလဲဆိုရင်သမတနာဉာဏ်သည်3 4နည်းရှိတယ်ဆိုပြီးတော့အောက်မှာကြည့်အောင်ဟုတ်အောင်ဆုံးကိုကြည့်မယ်သမတနာဉာဏ်ရှုပွားဖို့သမတနာနီး၄နီးစာတွေ့ပြီအဲ့ဒီမှာနံပါတ်1ကကလာပသမတနာနီးအဲ့ဒီမှာကလာပဆိုပြီးမြင်းဆောင်လေးဖြတ်လိုက်ကလာပမြင်းဆောင်သမတနာနီးကလာပကိုပါဠိဖြတ်လိုက်ရင်ကလတ်ဖြစ်မသွားဘူးလားကလတ်ဆိုတဲ့ကဘာတဲ့လဲအပေါင်းအစုဒါဆိုရင်ကလာပသမတနာနီးဆိုသမတနာဉာဏ်ဆိုအဘိဓမ္မာလေးကသိခဲ့တာကနေစာဒုက္ခအနတ္တလို့ရှုရင်သမတနာမဟုတ်ဘူးလားဒါဆိုရင်ကလာပနဲ့တွဲလိုက်တော့အပေါင်းအစုအနေနဲ့ရှုတဲ့အနေစာဒုက္ခဘယ်လိုရှုမှလဲအနေစာဒုက္ခအနတ္တကိုဘယ်လိုရှုမှလဲအပေါင်းအစုနဲ့ရှုရင်ကလာပသမတနာဉဏ်တနည်းကလာပသမတနာနီးလို့ခေါ်လိုက်မယ်ရှင်းပြီနော်ဒါဆိုရင်ကျမတို့ကနံပါတ်1ခေါင်းစဉ်ဖြစ်တဲ့ကလာဘသမတနာနီးဆိုတာကိုဓမ္မမိတ်ဆွေများလိုင်းတားထားပါရပြီနော်ကဲအဲ့ဒါကိုအခုကျမတို့ဘလို့အပေါင်းယူမလဲစာလေးစကြည့်အောင်အတိတ်ဘဝ၌ဖြစ်သောယုတ်စသည်ဖြင့်မခွဲဘဲလိုင်းတားမယ်ရူပခန္ဓာအလုံးဝေဒနာခန္ဓာအလုံးစသည်ဖြင့်ဟုတ်လားအဲ့ဒီမှာရူပခန္ဓာအလုံးဝေဒနာခန္ဓာအလုံးလို့ယူလိုက်တဲ့အတွက်ရူပခန္ဓာအရယုတ်ဘယ်နှပါး28ပါးယုတ်28ပါးပေါင်းလို့ရူပခန္ဓာခေါ်တာလားယုတ်28ပါးပေါင်းလို့ရူပခန္ဓာခေါ်သလားလို့ပြောတော့သိနာမလဲသေးဘူးနော်မေးတဲ့တဘာဝကိုမသိဘူးဒါဆိုရင်ဆက်သွားလို့ရှိရင်ကျမတို့ဘီးဓမာပြန်ပြောရင်ယုတ်28ပါးဒီရူပခန္ဓာမီဟုတ်လားဝေဒနာစေတသိက်ဒီဝေဒနာခန္ဓာမိဤတင်ညာစေတသိက်သည်ကျွင်းစေတသိက်50သည်စိတ်89ပါးသည်ဒါဆိုရင်ခန္ဓာဆိုတာအပေါင်းစုမဟုတ်ဘူးလားအပေါင်းစုဆိုတဲ့နေရာမှာ28ပါးပေါင်းလို့89ပါးပေါင်းလို့စေတသိက်50ပေါင်းလို့ခန္ဓာခေါ်တာမဟုတ်ဘူးဝေဒနာစေတသိက်သည်တပါးတည်းတင်ညာလည်းတပါးတည်းတပါးတည်းဖြစ်ပါရဲ့နဲ့ဘလို့ပေါင်းစုလဲလို့ပြောရင်စတ္တဌာနအားဖြင့်ကွဲပြားပေါင်းနေလို့ခန္ဓာခေါ်တာမဟုတ်ဘူးလားမမိလားအဲ့တော့စတ္တဌာနသည်ဘာလဲလို့စဉ်းစားရင်ပြတ်မမိမလားမသိဘူးစတ္တဌာနဆိုသည်မှာအတိတ်ပစ္စုပန်အနာဂတ်ဆိုတဲ့
嘎拉东妈阿比快扎比保罗亚人看到好啦这边说白那个嘎拉东妈阿比快扎保罗亚人看到比伊萨扎贝黑扎阿比保罗亚人看到希纳本尼扎奥拉里嘎德古妈杜瑞丹迪给阿比快扎罗亚人看到会罗亚人大家看到帮助的苏拉迪那是十八包拿牛七十九八包拿牛十九对阿姐包拿牛我后部十的他那阿平包路亚人看那破路亚巴的路顶部的没了他说如白看那阿龙谷的阿弟看那阿弟个如白看那这首班如白看那阿那个如白看那希那如白看那你是 sorry 本尼达如白看那伊泽达贝黑达阿里路没开不的他不路也来了阿弟不玩那撇到有啥地片阿里啥地片不嘛塞在他那路去先啦阿弟有有个判没所言阿弟中啊撇的有这手板撇的有阿那个撇的有伊泽达嘛撇的有贝达嘛撇到有啥地片开不啦没开被粘上了起来心里呢不如你那修嘛嘞贝有撇撇有阿龙维德纳阿龙丁亚阿龙丁卡拉阿龙维尼亚阿龙对吗如白看那阿龙维德纳看那阿龙啥地片啥对的啦而且啥地片不嘛看那不能吧看那阿爸不看那不能吧阿爸而且阿爸这个把你那有那个来打比看那这把这把狗好比呢看那这把这把狗不如来塞达这帮的阿金冲月东德伯面人他东德伯面人不东德伯面人的把你格拉巴怎么的呢他所以看那阿巴西的你阿妈有阿龙的阿内萨周卡阿内萨这路没有吗阿这有的阿那个有的路有吗哦谁个原来say along the vedana yuen le vedana along the tinya along the lo yu a lai me de da chang sa myet na 30 u chi cha su de ge lo khana nga ba ma khana nga ba lo no paung lo mi ya ba lo le myo ma ma du da ho bi no a ro ku ba lo yu lai le line ta byan me along song do yu along song do yu sa line ta a ri ma yu ka le ko a yang che lai along song do yu sa yu ba ne ba lo ne阿公龙宝那生的十八比来在昆有交替来地上坠了地又来拦着阿所以来在昆那有千米盘也阿龙宗的有地好比呢阿里阿龙宗的是本来他那阿片贵嘛实在上阿里有快比了东的嘛没好找呗呢阿公龙最终比了阿龙宗的有地南北地公看见世界无多阿内的佛讲来家没阿内萨吉巴的嘎那把你讲没佛别无多阿内的佛讲讲讲一开的喏讲把这里周卡吉巴的嘎那把都阿扎阿内达拉没世界无多阿内的佛讲阿内达阿内达里来家喏吉巴的嘎呼把路阿们新年东德伯面多你的格拉巴怎么在那你米以哪里的呢格拉巴说阿邦来输来几位好啦设置他那路没开位呢阿邦来东德人格拉巴好啦怎么在那路表演不露出啊没你啥有都卡有那咋有那边来北来他说格拉巴怎么在那你比多比那么你高兴过来来咋咋阿咋怎么在那你阿达面上里起来不怎么的阿达说这个路家不啦别妈家不勒今年嘛好啦阿爹别个不露心勒阿达说阿爸勒阿顿好啦阿达说阿爸勒阿顿阿顿说阿爸勒嘎啦好啦好啦阿顿阿达路面来也嘎啦不好的喏巴嘎啦阿爹嘎啦比手班嘎啦阿那个嘎啦阿爹不他说姑娘个阿爹啥地亏啦姑家的把那亏没嘞
กาลเนี่ยเวคุยเมตัวพี่รอฮีน่าเลยปนีดาเลยโอลาริกาตุกุมาริบาลาถ้าส่วนอาจารย์ธรรมดานี่ไล่ตาพี่วิมูลาที่ไปมาจีไล่จ่อเจ้าหนังจะย่ารู้กูไล่ตามเมอเดย์กาลาปิโซบังกาลานาเกกาลาอาพีบาลูมาคุยจะต้องจะปวามยามเมอันนั้นอาจารย์จีกาลาเป็นอะไรบ้างต้องมาธรรมดานี่ลูกด้วยยินบลูชิวามาในซาโดคาอันนั้นถ้าส่วนยินจะมาลูกบลูชิวเลยลูกกาจีกาจีมาเดย์กาลาจ้าข้ากุยมานาเกกาลาจ้าข้าเงี้ยมาพิสูจน์กาลาจ้าอะคุยโยกุซาชูระเต็มเอสโรพี่ต่อโยสุเรโยกลีริยองเชอันนี้โยเนียมาเลดเอกุเนกับบ่าวชูยินเปียงเนวีเรนาวชูยินวีเรนาลูเปียงฮู้ล่ะติญญาโกชูเกยินติญญาโอเปียงติงคาระโกชูเกยินติงคาระเปียงไสโกชูยินไสโกวิญญาณโอเปียงชิมิเนาะだからあやんチェれにやまれてくねやおさを包わまらてくじいらてくじいけ破じゃぞから内ちとよてとてから内びん抽けびえぶるせばねあぽわはを破まあぽ破まกงคันเปียซีจินหูดออเนตบอจาอปอมาตินิตองตักเคเรมอล่ะบะลุแฟเมกงคันเปียซีจินหูดออเนตบอจาอเนสะจีบาตะกาจอมเมพวยเบหูดออเนตบอจาทุกขจีบาตะกานัมเบต3อัตตะอเนตาระมชีจินหูดอสิ่งนี้ต้องได้ตอนตอนนี้ดีกลาบาลูไม่ใช่เอาเนาะอาจารย์แต่แม่แต่หน้านี้มีอีชิมีเนาะแต่แม่ข้าวกุยจ่ายเนาะนักกาลาไนพิเลจันตุจารอพิเลจันลูกต้องอะไรอาจจะไม่พิเดลูกเอาไปเนาะถ้าส่วนนี้อาจารย์กาลาไนพิโตกุเลยบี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 เยจินเคลิเทียงไม่เอาละอาเจ้ากาลาไนพิเคโดเข้าล่ะเคลิเทไลปูเก้าไหมอาเจ้ากาลาไนพิเคโดอนาคตจะยินอนาคตกาลาไนพิเลจันโดปิสุบันจะยินพิเซโดยามีเนาะเกอราสุพัลไลเบาปิสุบันธรรมะ3ตันตริธรรมตนะนี้ก้าวขึ้นไล่จ้าอะริมาตันตริญญ์ซองธรรมตนะนี้ตันตริဆိုတဲ့စကားလုံးကိုကြားဘူးလားပါလေအစင်ဟုတ်လားအစင်အစင်ဆိုတဲ့အတွက်ကြောင့်ရှေ့ကညော့သွားပြီမဲ့နောက်ကအစာထိုးနေတာဟုတ်ပြီနော်တန်တริဆိုအစင်အတန်းပဲဒါဒါဆိုရင်ကျွန်တော်တို့ခုကြည့်အောင်တဘဝဒီ၌ပင်အေးယုတ်အစင်အပူယုတ်အစင်စသည်ဖြင့်စလိုက်တာမယ်ယုံနံတို့ဤအတိတ်ပိစုတ်ပံအနာဂတ်အစင်အမျိုးမျိုးကိုခွဲခြား၍သုံးသက်ပွားများယင်တန်တတိသမတနာတဲ့ယုတ်ဆိုရင်တော့အေးယုတ်အပူယုတ်အစင်တန်းနေကြည့်လို့ရတာပေါ့နံကြတော့အေးယုတ်အစင်တို့ယူလို့မရတာဥပမာပေးထားတာဒါကြောင့်ဇဘဝသေး၌ပဲယုတ်တွေဖြစ်တဲ့နေရာမှာအခုဖြစ်နေတာအေးယုတ်အစင်
အခုဖြစ်နေတာအပူရုပ်အစဉ်အဲ့ဒီလိုခွဲတယ်လို့ပဲနံကြရင်လေအတိတ်ပစ္စုပန်အနာဂတ်အစဉ်မျိုးမျိုးခွဲကြပြီးတော့အစဉ်လိုက်သုံးသပ်ရင်တန်တတိအပေါင်းလိုက်သုံးသပ်ရင်ကလာပအကာလနဲ့သုံးသပ်ရင်အဒါကဲဒါဆိုရင်သုံးသပ်ပုံလေးကိုကြည့်ရအောင်လိုင်းတားမယ်နံပါတ်1လို့စရေးလိုက်ကာကြီးလို့ရေးခြင်းလဲရေးလိုက်ကာကြီးလိုင်းတားမယ်အတိတ်၌ဖြစ်သောအပူရုပ်အစဉ်ညာလေးထူလိုက်ကဲနောက်ခကွေထိုင်နေသောအခါ၌ဖြစ်သောရုပ်အစဉ်သည်ညာလေးထူလိုက်နောက်တစ်ခါပထမအရွယ်၌ဖြစ်သောရုပ်အစဉ်သည်ညာလေးထူလိုက်ဒါဆိုရင်အတိတ်မှာဖြစ်တဲ့အပူရုပ်အစဉ်သည်ပစ္စုပ္ပန်ဖြစ်သောအအေးရုပ်အစဉ်သို့မရောက်ထိုင်နေသောအခါမှာဖြစ်သောရုပ်အစဉ်သည်ထသောအခါဖြစ်သောရုပ်အစဉ်တို့မရောက်ဘူးကျမတို့ဓမ္မမိတ်ဆွေတို့ဆိုရင်ထိုင်နေတဲ့အစဉ်မှာဖြစ်တဲ့ရုပ်မရှိဘူးလားအခုသင်္นานပြီးပြီဆိုလို့မတက်ရက်လိုက်ရင်ခုနရုပ်ရှိသေးလားအဲ့ဒီလိုလေးအာယုံပြုရင်အဲ့ဒါတန်တတိတမတနာတဲ့နားလည်ပြီနော်ပထမအရွယ်မှာဖြစ်ခဲ့သောရုပ်အစဉ်သည်ဒုတိယအရွယ်တို့မရောက်ဒုတိယအရွယ်၌ဖြစ်ခဲ့သောရုပ်အစဉ်သည်အဲအဲ့ဒီပုံစံပေါ့ရှေးတုန်းက85နှစ်တန်းလို့သတ်မှတ်လိုက်ရင်ပထမအရွယ်ဆို25နှစ်ဒုတိယအရွယ်ဆိုရင်25နှစ်ကနေ50တတိယအရွယ်ဆိုရင်50ကနေပြီး85အဲ့ဒါကိုပဲတင်စားလိုက်တော့ဒုတိယအရွယ်ရဲ့ပထမဝေဒနာအဲဒီလိုတွေပါလေသုံးလားမသုံးလားဟုတ်ပြီနော်အဲ့ဒီပုံစံနေသုံးတာပေါ့နားလည်တယ်နော်အဲ့တော့အဲ့ဒါဘာအနေနဲ့တော့လဲဆိုအစီအနေနဲ့သုံးနေလို့ကဲပူဇော်ကြည့်ရအောင်တန်တတိတမ္မတနာနိသောရေနိနံပါတ်4ခဏတမတနာနီခဏမြင်ဆောင်လေးဖြတ်လိုက်ခဏဆိုတဲ့နေရာမှာဒီဘက်မှာကြည့်ရုပ်နံအစင်တွေကိုတဲ့လိုင်းတာချဆိုအတိတ်ခဏပစ္စုပန်ခဏအနာဂတ်ခဏလေးနဲ့စဉ်သုံးခွဲခြား၍သုံးသပ်ပွားများခြင်းသည်ခဏတမတနာနီပေါ့လွယ်လွယ်လေးဖြစ်သွားပြီအထာတိလာပြီဆိုရင်အဲ့ဒီမှာကကြီးအတိတ်ကာလ၌ဖြစ်သောအတိတ်ကာလ၌ဖြစ်သောရုပ်ဆိုရုပ်ကလေးကိုအယောင်ချေယုံမယ်ပေါ့နော်ပြီးရင်လိုင်းတားလိုက်ရမှာအတိတ်ကာလအတိတ်ကာလပြီးတော့ရုပ်ဒီမြားလေးထူလိုင်းဒီဘက်မှာပြန်တားမှာဗာလဲအတိတ်ခဏဟုတ်ပြီနော်ပြီးရင်အောက်ကြရင်လဲပစ္စုပန်ကာလဒီဘက်ကပစ္စုပန်ခဏအနာဂတ်ကာလအနာဂတ်ခဏရှင်းနေနော်ဒါကအတိတ်ပစ္စုပန်အနာဂတ်နဲ့ယူတာပြန်ကားကြီးကားကြီးမှတစ်ကလေးလှုပ်ထားသူကြတော့ဒါကခုနကပြောတာရုပ်အနေနဲ့ယူထားတာနားလည်ပြီနော်နန်ကြတော့ဘလို့ယူရမလဲဆိုရင်ဝိသိဇင်နဲ့သူယူပြထားတယ်အတီတဘဝင်ခဏစာလိုင်းတာထားအတီတဘဝင်ခဏမှာဖြစ်တဲ့စိတ်စရတိတ်နန်ခန္ဓာ၄ပါးတို့သည်ဘဝင်အတီတဘဝင်မှာပင်ချုပ်ပြီးဘယ်ုံမရောက်ဘဝင်ကဆလနာသူမရောက်ဘဝင်ကဆလနာမှာဖြစ်တဲ့နံခန္ဓာ၄ပါးတို့သည်ဘဝင်ကဆလနာမှာပဲချုပ်တယ်ဘဝင်ကုပိစေတာတို့မရောက်ကြော်လိုက်ကြည့်မယ်နော်ပိစဒွါရ၌ဖြစ်သောနံခန္ဓာ၄ပါးတို့သည်ပိစဒွါရဝေဇံခဏမှာပဲချုပ်တယ်တံပရိစကုဝိညာဉ်ဘက်ကိုမရောက်တံပိစဝိညာဉ်တို့မရောက်စသည်ဖြင့်ပထမဇောမှာဖြစ်သောနံခန္ဓာ၄ပါးတို့သည်ပထမဇောမှာပဲချုပ်တယ်ဒုတိယဇောမှာမရောက်ဖတ်တတ်ပြီပေါ့နော်အဲ့ဒီလိုလေကြည့်လို့ရတယ်ကဲပူဇော်ကြစို့ခဏတမတနာနီသုံးရက်စီတို့
招比招比，伊都没拍到，伊都地抓比，哪得哭？伊都招比，干呢？